السلام عليكم ورحمة الله وبركاته، نحمده ونصلي ونسلم على رسوله الكريم، أما بعد، تنغن أماسي كويا كودة شكو بيبوني باري ديني توجاني مشيت يوي تميلي نكاما نكانة بتبي أچو زغاري كو تنبيا غير سلامي عمل ها دنيا ما شيدلو جنة مالا شيلي مي အဲ့ဒီတိုင်းပဲနေကာရဲ့အမလ်ကလည်းဒုနီယာမှာရှိသလိုဂျန်နက်ထံမှာရှိလိမ့်ဒုနီယာမှာမွတ်စလင်ချင်းချင်းတယောက်နဲ့တယောက်တွေ့တဲ့အခါဆလမ်ဆိုကြတယ်အဲ့ဒီဆလမ်ရဲ့အမလ်ဂျန်နက်ထံမှာလည်းရှိမယ်ဂျန်နတီတွေအချင်းချင်းတယောက်နဲ့တယောက်တွေ့တဲ့အခါမှာဆလမ်ဆိုကြမယ်ဒုနီယာမှာနေကာလောက်ကြသလိုဂျန်နက်ထံမှာလည်းဒီနေကာရဲ့အမလ်ကရှိလိမ့်မယ်ဂျန်နတီတွေကိုအလ္လာဟ်ဂျန်နတ်ရဲ့ဟောရ်ကညာပြိုလေးတွေနဲ့နေကာလောက်ပေးလိမ့်နိကာဟာနဗီတမန်တော်ရဲ့ဆွန်နတ်ဖြစ်တဲ့နဗီတိုင်းနဗီတိုင်းလူလူဟာနိကာပြုခဲ့ကြတဲ့တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဝဆလမ်ရဲ့ဆွန်နတ်တော်လည်းဖြစ်တာသမီအွယ်ရောက်လာပြီဆိုရင်တာသမီကိုနိကာလို့ပြေဖို့မိဘရဲ့ပုံမှာတာဝန်ရှိအကယ်၍အွယ်ရောက်လာလို့တာသမီကိုနိကာမလို့ပြေလို့အလ္လာဟ်မလို့ပါစေနဲ့တာသမီကဂုဏတော်ခုတစ်ခုကိုကျွနုံမိတယ်ဆိုရင်အဲ့ဒီရဲ့အဖြစ်ကမိဘရဲ့ခေါင်းပေါ်ကိုလာလိမ့်အဲ့ဒီတော့ကိုသားသမီးအရွယ်ရောက်လာပြီးဆိုရင်နိကာလုပ်ပြီးနိကာကိုရှရီယတ်နဲ့ဆွန်နတ်ရဲ့ပေါင်းအသွင်းထဲကနေရှရီယတ်ရဲ့ဆွန်နတ်အတိုင်းလုပ်ပြီးခဲ့မယ်ဆိုရင်အဲ့ဒီနိကာကိုအကြောင်းခံပြီးအလ္လာဟ်ကျွယ်ဝအောင်ချမ်းသာအောင်ပြည့်လင်းအောင်အလ္လာဟ်လုပ်ပြီးတော်မူလိမ့်ကုရ်အာန်ကျမ်းတော်များထဲမှာအလ္လာဟ်ဂရီးပြူလာတဲ့အင်ယကူနူဖူကရာအယုဂနီဟူမ်အလ္လာဟ်မင်ဖဒလီနိကာကိုရှရီယတ်နဲ့ဆွန်နတ်နဲ့အတိုင်းလုပ်အဲ့ဒါကိုအကြောင်းခံပြီးအလ္လာဟ်အသင်ဆင်းရဲပါသည်ငါအလ္လာဟ်အသင်ကိုဂနီးလုပ်ပေးမယ်ကျွယ်ဝအောင်ပြည့်လင်းအောင်လုပ်ပေးမယ်လို့အလ္လာဟ်အမိန့်ရှိတာလေကုရ်အာန်ကျမ်းတော်များရဲ့တဏီယာမှာခရီးကြတဲ့ခင်မနဲ့တမန်တော်များကြီးနေကလုပ်ပြီးတဲ့နောက်တမန်တော်များကြီးပြည့်လင်းလာတာကိုကျွယ်ဝလာတာကိုအလ္လာဟ်သင်ပြထားတဲ့ဘောဘဂျဒကာအာအီလန်ဖာဂနာအဲ့ဒီတိုင်းမှာနေကလုပ်တော့မယ်ဆိုရင်အချို့ကဥစ္စာပစ္စည်းကိုအဓိကထားတယ်အချို့ကရုပ်ရည်ကိုအဓိကထားတယ်တမန်တော်များကြီးအမိရှိတဲ့ဒင်ကိုအဓိကထားဒင်ရှိမယ်ဆိုရင်တယောက်ပေါ်မှာတယောက်ထားရှိရမယ်တာဝန်တွေကိုတရားတွေကိုခြေပြုမှာဖြစ်နေကဟာဟုတ်ကုကုလ်အီဘာဒ်ဖြစ်တဲ့နဖင်ကယာမန်နေချာနူရှိရင်ဇနီးတွေကိုခင်မွန်းနယ်နဲ့ပတ်သက်ပြီးအလ္လာဟ်ကမေးလိမ့်မယ်ခင်မွန်းနယ်ကိုဇနီးတွေနဲ့ပတ်သက်ပြီးတော့အလ္လာဟ်ကမေးလိမ့်တယောက်နဲ့တယောက်တယောက်တောင်းဝန်တယောက်ချေပြုံမချေပြုံဒါနဲ့ပတ်သက်ပြီးအလ္လာဟ်ရှိမအမေးခံရလိမ့်အလ္လာဟ်ရှိမဇနီးတဲ့တယောက်ကလည်းခင်မွန်းနယ်နဲ့ပတ်သက်ပြီးခင်မွန်းနယ်တယောက်ကလည်းဇနီးတဲ့နဲ့ပတ်သက်ပြီးအမေးခံရလိမ့်မယ်ဟုတ်ကုကုလ်အီဘာဒ်ဖြစ်တဲ့အဲ့တော့ဒီန်ရှိတဲ့သူနဲ့ပြေးမယ်ဆိုရင်တယောက်ပေါ်မှာတယောက်ထားရှိရမယ်တောင်းဝန်တွေကိုတရားတွေကိုချေပြုံကြမှာဖြစ်တခါနေကာလုပ်တဲ့အခါမှာဘယ်နေကာဟာဆာဒကီနဲ့ရိုးရိုးတသားနဲ့လုပ်မယ်ရှရီယတ်ကိုရှေ့မှာထားပြီးဆွန်နတ်ကိုရှေ့မှာထားပြီးတော့ရိုးရိုးတသားနဲ့နေကာကိုလုပ်မယ်အဲ့ဒီနေကာဟာဘရကတ်ရှိတဲ့နေကာဖြစ်နေကာတစ်ခုလုပ်ပြီးဆိုရင်အားလုံးလူလူဟာဘရကတ်လိုချင်ကြလဲဘရကတ်လိုချင်လို့ပဲပလီမာနေကာဖတ်ကြတယ်တောက်ချန်နေမှာနေကာဖတ်ကြတယ်အာလင်တွေကိုဖိတ်တယ်ဟာဂျီတွေကိုဖိတ်တယ်ဟာဖစ်တွေကိုဖိတ်တယ်ဘာကြောင့်လဲဆိုရင်ဒူအာလိုချင်လို့ဘရကတ်ရဲ့ဒူအာလိုချင်လို့အေးဘယ်နေကာကိုရိုးရိုးတသားနဲ့အတိမဟုတ်တယ်မပါဘဲနဲ့အကခုံတွေမပါဘဲနဲ့ကျင်းပါမယ်အဲ့ဒီနေကာထဲမှာအလ္လာဟ်ဘရကတ်ကိုချီးမြှင့်မှာဖြစ်တယ်ဝါအခီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဘ်အလ်အာလမင်ဝဆလာမ်အလိုင်ကွမ်ဝရဟမတူလာဟီဝဘရကာတူ